ရီယက်ကိုပြောင်းဖို့လမ်းစာဖွင့်လိုက်တဲ့ရိုဒရီမန်စီးတီးရဲ့ကျယ်ပွင့်ကွင်းလယ်လူရိုဒရီကတော့သူဟာအက်တလက်တီကိုမက်ဒရစ်ကစားသမားဟောင်းတစ်ယောက်ဖြစ်နေပေမဲ့ရီယက်မက်ဒရစ်ကိုပြောင်းရွှေ့ဖို့တော့အဟံအတားမဖြစ်စေဘူးလို့ပုံဝင်လင်းလင်းပြောလိုက်ပါတယ်ကမ္ဘာအကောင်ဆုံးကလပ်အသင်းတွေစီကကမ်းလှမ်းမှုကိုဘယ်သူမှငြင်းလို့မရဘူးလို့လည်းသူကဆိုပါတယ်အသက်29နှစ်အရွယ်စပိန်ကွင်းလယ်လူဟာ2019ခုနှစ်ကစပြီးမန်စီးတီးအတွက်ပွဲပေါင်း290ကျော်ကိုကစားပေးထားပြီးလာမယ့်နွေရာသီမှာတော့စာချုပ်တက်တန်းကုန်ဆုံးတော့မှာပါ2024ခုနှစ်ဘောလုံးတော်ဆုရှင်ရိုဒရီကသူ့ရဲ့အနာဂတ်အတွက်မန်စီးတီးနဲ့ဆွေးနွေးဖို့လိုအပ်ပေမဲ့တနေ့မှာတော့စပိန်ကိုပြန်သွားချင်တယ်လို့ဝန်ခံထားပါတယ်အရင်ကမြို့ကန်ပြိုင်ဘက်အက်တလက်တီကိုမှာကစားခဲ့မှုပေမဲ့ရီယက်ကိုပြောင်းဖို့ဘာလို့စဉ်းစားရတာလဲဆိုတဲ့မေးခွန်းကိုတော့ရိုဒရီကဒီလိုပဲဖြေခဲ့ပါတယ်အက်တလက်တီကိုကနေရီယက်ကိုပြောင်းသွားတဲ့ကစားသမားတွေအများကြီးရှိပါတယ်ချက်ချင်းကြီးမဟုတ်ရင်တော့အချိန်တစ်ခုမှဖြစ်သွားနိုင်တာပဲကျွန်တော်အတွက်တော့ကမ္ဘာအကောင်းဆုံးအသင်းတွေကိုညှင်းပယ်ဖို့ဆိုတာမဖြစ်နိုင်ပါဘူးလို့သူကဆိုပါတယ်တကယ်တော့ကော့ထရိုက်စ်တို့မူရာဒါတို့လိုကစားသမားတွေဟာလည်းမက်ဒရစ်မြို့ကန်ပြိုင်ဘက်ကလပ်အသင်းတစ်ခုလုံးမှာကစားခဲ့မှုတဲ့တာရကတွေရှိပါတယ်ရီယက်ဥက္ကဋ္ဌပီရက်စ်ကသူ့ကိုသဘောကျနေတယ်ဆိုတဲ့သတင်းတွေနဲ့ပတ်သက်ပြီးရိုဒရီကတော့ဒါကိုတော့ကျွန်တော်မသိပါဘူးသူတို့ကကျွန်တော်စီဓာတ်ရိုက်လာပြောတာမဟုတ်ပဲအေဂျင့်နဲ့ပဲစကားပြောကြမှာပါလို့မှတ်ချက်ပေးခဲ့ပါတယ်ရိုဒရီဟာပကွာဒီရိုလာရဲ့လက်အောက်မှာပရီးမီးယားလိ4ကြိမ်ချန်ပီယံလိ1ကြိမ်အပါအဝင်စူဖလားပေါင်း12လုံးထိစုပ်ကူးထားနိုင်သူပါလက်ရှိမှာတော့သူဟာစပိန်လက်ရွေးစင်အသင်းနဲ့အတူလာမယ့်ကမ္ဘာဖလားအတွက်ပြင်ဆင်နေပြီပဲဖြစ်ပါတယ်မန်စီးတီးပရိသတ်တွေရောရိုဒရီရဲ့အခုလိုအခြေအနေတွေနဲ့ပတ်သက်ပြီးဘယ်လိုမြင်ကြလဲကွန်မန့်မှာဆွေးနွေးပေးသွားကြပါအောင်နော်အခုလိုစိတ်ဝင်စားစရာကောင်းတဲ့ဘောလုံးကြောင်းရာတွေကိုနေ့တိုင်းကြည့်ရှုနိုင်ဖို့ကျမတို့ရဲ့ Ash of the Pitch Channel ကို like and follow လုပ်ပေးဖို့လည်းပြောကြားလိုပါတယ်ကျေးဇူးတင်ပါတယ်ရှင်